เออကျွန်တော်တို့ထိတ်ထူးမပါဘူးเนาะအဲ့တော့အခုပြောတဲ့တဲ့ပြောရမယ်ဆိုတော့ဗျာအခုကလာဟိုနုကြည်ကလည်းเนาะနုကြည်ကလည်းတော်လိုင်းတွေလုတ်နေတာဘုန်းကလည်းတော်လိုင်းတွေလုတ်နေတာပဲเนาะအဲ့တော့နှစ်ခုလုံးကเนาะနှစ်ဖွဲ့လုံးကသူ့အတူလာဒီဥတီကျဲမအလားကိုတိုက်ဖို့အတွက်ကြိုးစားနေကြတာပဲလေเนาะနှစ်ယောက်လုံးကရန်သူလည်းမဟုတ်ပါဘူးเนาะအဲ့တော့นุจีเนี่ยบุญกะละยันตุไม่หุบป่าวเนาะเออเราတို့ကဒါဥတိကျက်တစ်ခုတွားနေကြတာပေါ့เนาะအဲ့လိုတော့ရှိတာပေါ့เนาะအဲ့ဒီခါကျတော့ဥတိကျက်တစ်ခုကိုပြင်းလန်းတစ်ခုကိုမှပြေးနေကြတာပေါ့ပြိုင်တာတော့ရှိနေလဲရှိမှာပေါ့เนาะအဲ့ဒီခါကျတော့ဒီပြင်းလန်းတစ်ခုထဲမှာဥတိကျက်တစ်ခုမှပြေးနေတဲ့သဘောပဲเนาะအဲ့ဒီခါကျတော့အဲ့တဲ့အမြိုက်မဆွေရင်မှာねเนาะအမြိုက်မဆွေရင်ねအလုံးမင်္ဂလာပါ Freedom of Myanmar Channel မှာချိုးဆိုလိုက်ပါတယ်နေ့စဉ်တင်ထူးတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ကျွန်တော်တို့ကဥတီကျက်တစ်ခုကိုသွားတယ်။သူ့ပြိတဲ့သူ့ပြိတတ်တဲ့သူရှိတယ်။တခါတော့ကကိုမင်းကိုနိုင်ငံပြောတယ်ကျွန်တော်အဲကိုလီမိုးရေခင်ဗျားလည်းခင်ဗျားပြေးတက်နေရတယ်ဟိုတဲ့ဟိုအလိုပဲလေမာစီနဲ့မာစီနဲ့တင်းကူနဲ့လာဗာလဲမိုးကုံနဲ့ क्वे တယ်လို့ပဲတဲ့နော်အတူတူကတော့အတူတူပဲဒါပေမဲ့သူဟာနဲ့သူအာတန်တဲ့လူရှိတယ်ပေါ့သူဟာနဲ့သူယုံကြည်တဲ့အာတန်တဲ့နော်အဲနှစ်လူတဲ့သူလမ်းတဲ့သူရှိကြတယ်ဗျာလေအဲအဲ့လိုပြောကိုလီမိုးကလည်းကိုလီမိုးလမ်းပေါ်တယ်ဒါကိုမင်းကိုနိုင်ပြောတဲ့ဟိုဥပမာလေးနော်အဲသူကကျွန်တော်အပိတ်ပြီးပြောသွားတာပါအဲ့တော့အခုလက်ဒီလိုပဲနော်ဘုန်းကားကြိုက်တဲ့လူရှိတယ်ဗျဘုန်းကားကြိုက်တဲ့လူကကျွန်တော်ရဲ့ထိတ်တဲ့ထိတ်ဆုံးအပါအဲ့ခါကျတော့ဟိုဘယ်လိုပြောရမလဲဆိုရှင်နော်ဒီပေါ်မှာဒါကွဲတယ်ပြည့်တယ်ထိုက်တယ်တိုက်တယ်ခိုက်တယ်လို့မတွေးပါနဲ့နော်မတွေးပါနဲ့ဘုန်းကားကလည်းတော်လိုင်းကြီးအတွက်နော်တော်လိုင်းကြီးပြီးဖို့အတွက်သူနည်းသူနဲ့တိုက်နေတာဖြစ်တယ်နုကြည်ကလည်းနော်သူနည်းသူဟာနဲ့သူစူးစမ်းနေတာဖြစ်တယ်ဗောနော်အဲ့ခါကျွန်တော်ဥတီကျက်တစ်ခုကိုသွားနေတဲ့နော်ဘုံရန်သူကိုတိုက်ခတ်နေတဲ့သူတွေအချင်းချင်းပဲဗောနော်အနေထားရနော်ဟိုဥတီကျက်တစ်ခုနော်ကရှူတော်လေးတော့နေပါကောမပေါ့เนาะဒီအတွက်စိတ်တမကြနဲ့ဒါကြောင့်လဲတော်လိုင်းကြီးကပို့ပြီးတော့ကြာသွားเสียမရှိဘူးအဲတခုပြောချင်တာကဘာလဲဆိုလို့ရှင်ဟိုနုကြည်ကတော့ NLD ကတစ်စစ်ပေါက်ဖွာလာတာအခုလဲအမျိုးသားညီညီအစိုးရဆိုပေမဲ့အထက်မှာ NLD ရဲ့အများစုပါလာဒါကြောင့်မလို့ NLD ဒီအမေစုနဲ့ပတ်သက်ပြီးလာတဲ့အတွက်ကြောင့်ပြည်တက်အများကြီးရှိတယ်เนาะအဲ့တော့နုကြည်ကိုထောက်ခံနေတဲ့ NLD ကိုထောက်ခံနေတဲ့ပြည်တက်ကအများကြီးရှိတယ်အတောင်တောင်နဲ့အဲเนาะဟိုအနုကြည်ဒီဒီပြိုကျပြိုလက်တော့မှာမဟုတ်ဘူးเนาะအဲ့ခါကျတော့အနုကြည်ကလည်းသူ့လက်သူဆက်သွားနေမှာပဲဘုန်းကားကလည်းဘလို့ပဲဖြစ်ဖြစ်သူ့အနေနဲ့เนาะသူယုံကြည်တဲ့ဥစ္စာတစ်ခုနဲ့เนาะသူတော်လန်ရေးအတွက်သူတက်နိုင်ကြမြစူးစမ်းတယ်စူးစမ်းတဲ့အတွက်ကြောင့်เนาะတချို့လည်းလုတ်ကင်ပြနိုင်တာလေကိစ္စကြီးအများကြီးပြောပြလို့မရတဲ့ကိစ္စကြီးလေအများကြီးပဲရှိနေတယ်အဲ့ဘုန်းကားကလည်းသူ့ပြိတ္တာအများကြီးရှိတယ်เนาะတော်ကြီးအဲ့တော့ဘုန်းကားလိုချင်တာကအနုကြည်စီကအထောက်ပံ့ခြင်းဘုန်းကားငွေမလို့ဘုန်းကားကိုထောက်ပံ့နေပြည့်နော်ဘုန်းကားကိုဘုန်းကားရဲ့ fan နေနဲ့ကျွန်တော်နှိမ့်တဲ့စကားပြောနေတာနော်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဘုန်းကားမှာအင်အားရှိတယ်ငွေရှိတယ်နော်အင်အားရှိတယ်ငွေရှိတယ်ဘုန်းကားလိုချင်တာနှုတ်ကြီးရဲ့အတိမတ်ပြည့်မှုလိုချင်တာငွေလိုချင်တာမဟုတ်ဘူးလို့ကျွန်တော်ထင်တယ်ဟောနှုတ်ကြီးစီကဘာမှအထောက်ပံ့မရလဲဘုန်းကားရက်တည်နိုင်တယ်နော်ဆက်သွားနေမှာပဲအဲ့တော့ကျွန်တော်ပြောချင်တာနှုတ်ကြီးကတော့နော်သူ့အနေနဲ့နော် NLD ကနေဆင်းသက်လာတဲ့အတွက်ကြောင့်နော်တနိုင်ငံလုံးမှာဟလာဟိုသူက legitimacy ဆိုတာလဲသူ့လက်ထက်မှာရှိနေတဲ့အတွက်ကြောင့်အထောက်ပံ့တဲ့လူတွေအများကြီးပဲနော်အဲ့ဒီခါကျတော့ဘုန်းကားကိုဆက်ထောက်ပံ့ကြဖို့ကျွန်တော်ပြောချင်တယ်နုကြည်ကပြိုလဲမှာမဟုတ်ဘုန်းကားကိုဘုန်းကားကတော့အဖွဲ့သေးတော့ပြိုလဲသွားနိုင်တယ်နော်ဟောသူကပြိုလဲသွားမှာကိုအမ်းနေတယ်အဲ့တော့ကျွန်တော်ကတော့ဘုန်းကားကိုဆက်ထောက်ပံ့မယ်ဘုန်းကားဘက်ကရက်မယ်ဘုန်းကားကိုဆက်ပြီးတွန်းတင်မယ်နော်အဲ့ဒီခါကျတော့ဟိုလူကြီးကအင်အားရှိပြီးသားဆိုတော့လူကြီးကဘယ်သူမှမထောက်ပံ့လို့ပြဿနာလေလူကြီးကိုထောက်ပံ့တဲ့လူကအများကြီးပဲရှိရဲ့เนาะအဲ့တော့ဒီနေသားမှာရန်သူကိုတိုက်ခိုက်နေတဲ့ရန်သူကိုတိုက်နေတဲ့ဂျားထဲမှာအင်အားကြီးရဲ့လူနဲ့အင်အားနည်းလူနဲ့ကျွန်တော်ကတော့အင်အားနည်းတဲ့လူကိုเนาะဆက်ပြီးရန်သူတိုက်ခိုက်နိုင်အောင်ဘုန်းကားဘက်ကတွန်းတင်ပြီးရက်တယ်เนาะအဲ့တော့အားလုံးဘုန်းကားကိုလှူတဲ့လူတွေဘုန်းကားကိုယုံကြည်ရဲ့ဆက်လှူကြဆက်ပြီးထောက်ပံ့ကြเนาะဒါလေးကျွန်တော်အကြံပြုချင်တာတခြားဘာမှမဟုတ်ဘူးเนาะအဲ့တော့လူကြီးလည်းမအားလာကိုတိုက်တာဘုန်းကားလည်းမအလာကိုတိုက်တယ်ဘုန်းကားလည်းအပလာတော့မဟုတ်ဘူးနော်ဘုန်းကားအပလာမဟုတ်ဘူးဘာလို့ဆိုတော့သူ့လက်ထက်မှာတတထောင်နဲ့ချီပြီးရစီရသူ့ကိုယုံကြည်ရတဲ့လူတွေအများကြီးရတလောက်အမေရိကန်ဒေါ်လာသိမ်းနဲ့ချီပြီးတော့ထောက်ပံ့မှုတွေရှိနေဒါကြောင့်လည်းဒါကိုရပ်တည်နေတာပေါ့နော်အဲ့ခါကျတော့ကျန်နာရီကတော့သူ့ဘက်ကူပဲလျှောက်ပြောနေတယ်နော်အဲ့တော့တီကောင်တွေပဲလည်းပြောနေတယ်တီကောင်လားငကားလားဆိုတော့မကြခင်သိရမယ်
เนาะมาจากันเตี้ยมไอ้ลูกเว้ยเนาะถ้ามาเลยลูกจีอาเลยลูกจีลาจันจีลาตัวมาจากันเตี้ยมเนาะบรรลุเว็บเสียทีเนาะทีเกลี้ยบรรลุเกลี้ยเลยตัวเช่นใจบ่ละมาเลยเฟลลูกเดียวดูว่าเฟลลูกเดียวดูว่ามีอะไรที่จะไปไม่เกลี้ยเลยมีอะไรที่จะไปไม่บ่ละมาเนาะไอ้เราตายแล้วปุ๊บยามรู้ไอ้จันน่ะอาเป็นยังไงจำมั้งไอ้กูยิ่งกูมึงก็เนี่ยพี่ว่าตัวลูกเว้ยลูกเด็กอ่ะดูอันดูอัตยาอัตยาเสียเนาะเต้นกูแรงใจเดียวดูเนี่ยมาสิแรงใจเดียวมือกูแรงใจเดียวเนี่ยกวาดลูกปุ่นก้าใจเดียวเนี่ยปุ่นก้ามาใจเดียวเนี่ยสิลิเม่เนาะมังสังก้าใจเดียวเลยมังสังก้ามาใจเดียวสิลิเม่ดาบหัวใจเดียวเนี่ยดาบหัวมาใจเดียวเนี่ยสิลิเม่ปุ่นก้ามาใจเดียวเนี่ยปุ่นก้ามาใจเดียวเนี่ยสิลิเม่คุณจะมาเจอรู้ว่าตัวเอกเนี่ยรู้เนี่ยเนาะตัวเอกเนี่ยรู้เนี่ยค่ะจ้าเนาะตัวเอกเนี่ยปัตตาลุสิงอากงน้องอาบลุบลุบย้อนอาบิจาร์เลยพ่อพี่อาบิจาร์เลยชิจูจาร์เลยอะไรอากูเลยยิบลุสุลุสิงนะแต่แกสบายเลยยังกูปอนอลีซาบุกองเนี่ยยิบลุสิงจะยังชิเลยตัวเลยโอ้ยังจูจาร์เลยเทมาป่าอะไรพ่อพี่น้องอะไรอยู่ป่าอะไรเวทชาทีพีดีเอของเราเนี่ยย้ายแบบนั้นไม่พ่อพี่แต่การเดินทางเนี่ยแน่แน่ลูกย้ายนั่นไม่ที่อาศัยพนันเลยพ่อโอ้ย้ายลูกย้ายที่อาศัยเป็นลูกแบบพี่นั่นไม่จีอะไรเอ็งอาเว่มาดูเบี้ยวมันจีอะไรเออแล้วนั่นไม่จีไม่ได้ลุกไหนนั่นเลยเอ็งอาเว่ถ้าจะมาลุกนักลุกน่ะเอ็งอาพี่เลยเข้าใจเนาะนักลุกน่ะเอ็งอาพี่เลยไอ้กาจาโร่ดิฉันมาจะมาลุกตัวเอกงานนี่เด็กกาลามาตัวเอกงานนี่เด็กกาลามาบุญก้าวตัวเอกงานพี่เนาะอารมณ์ก้าเนาะวันวันพี่เรามาเลี้ยงนี่จ้าละยงจีนี่จ้าละสิเลยแต่ท้องแม่สิเลยแต่บอกว่าตุ๊ดแล้วมาตุ๊ดแต่กันท้องสิเลยต้องนอนสิเลยเรามาเบี้ยวได้กูเนาะไอ้แต่กูทำไม่จีท่านไหนเนี่ยไอ้แต่กูเสด็จหัวด้วยตัวบ่เนาะทับกันเลยพี่รู้สิตัวโตกี่ก้อนเนี่ยเนาะดูเดียวเล็กขนาดเราจอดได้เลยแต่ให้อีเจมันจะเล็กโตกี่เนี่ยลูกสาวเนี่ยก็ยังจะจีรีพอเลยเนาะไอ้กาจาเนาะบรรลุแล้วที่พี่จอดได้สุดได้แล้วอีเจมันดูเล็กขนาดเราจอดได้แล้วอีเจมันจอดได้บ่เปล่ามาจอดได้เนาะมาจอดได้บ่จอดได้เนาะดีตัวเลยสิละบ่ไอ้กาจาเนาะพูดในกาล่ะตัวสิตายละมาตายละสัวตัวเชื่อมยาเสียไม่รู้เนาะดีสิเกษาเลยก็เปรียบเปรียบลงมีอะไรเลยเกษาเลยมีอะไรเบสิเอ้นู่นจีเลติได้ไหมตู้ไปเล่าไปไปเล่าเนี่ยสัวอากงลงเปรียบเปรียบมาโมบุตู้มาเลยเนาะยี่เวอร์เมเกษาสิเออดีใช่ไหมลู่เทียนจีเจนลู่เทียนเมจีเจนนะไอ้ยี่เมจีลู่เชื่อว่าไอ้ยี่จีเนาะไอ้เดี๋ยวจะอารมณ์อากงเปรียบเปรียบมาโมบุตู้เนี่ยเล่ามาคุยเพื่อสิมาอากงลงเปรียบเปรียบมาโมบุตู้ตัวจะได้ใจได้คุยแต่เอ็กูเนี่ยโมกุเนี่ยเนาะมหาสีเนี่ยก็ได้รู้ไปแต่แกเราเลยอารมณ์อันนี้ไปยังตัวนี้ยาเดือดรู้นู่จีดีนู่จีดีเลยก็บุญก้าดีเลยก็จันทร์รู้ก็มาเลยมาเราใต้นี่เลยใต้นี่เลยดูดีแบบเช่นเดียวเนาะไอ้เราใต้นี่เลยดูดีเช่นเช่นมาดูดีอ่ะกูอ่านยังอ่านยังอ่านไปยังมาไปเนาะไอ้ข้ามากูจีนอยู่ในกองทัพอู้ฮัลโหลกูจีนอยู่ในกองทัพกูจีนอยู่ในตู้ยาเขาที่ยาวะเนาะปุ๊กข้ามไปเบี้ยวสมัยสุดเลยสิดูดีอ่ะไม่ใช่เจ้าเนาะดีเลยตัวเสียเราเบี้ยวสุดเลยสิ่งนี้จ้าวะเนาะเบี้ยวสุดสิ่งนี้จ้าวะแล้วนู่จีนเนี่ยเราအမေစုရဲ့နော်အမေစုစီကနေလာတဲ့မျိုးဆက်ဖြစ်တဲ့အတွက်ကြောင့်အပိတဲ့အင်အားတွေအများကြီးရှိတယ်အဲခုနလက်ဂျစ်တမေစီလက်မှတ်ကိုလက်ကင်ထားတယ်အဲသူကဘလို့မှပြိုလဲမှာမဟုတ်ဘူးနော်ပြိုလဲမှာမဟုတ်ဘူးဒါပေမဲ့ဘုန်းကားကတော့အကောင့်သေးတယ်နုကြည်နဲ့ဆိုင်ဘာမှမဟုတ်ဘူးတိတိလေးပဲနော်အတိတိလေးပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကနုကြည် sorry ဘုန်းကားဘက်ကရက်တယ်ဒါဘုန်းကားရက်တယ်ဆိုတာလည်းဘုန်းကားကိုဆက်လက်ပြီးထောက်ခံသွားမယ်နော်ဘုန်းကားကိုဆက်လက်ပြီးအပိသွားမယ်ဘုန်းကားကိုယုံကြည်တဲ့လူယုံကြည်မှုမပြတ်နဲ့ဘုန်းကားကိုလှူဒန်းတဲ့လူလှူဒန်းမှုမပြတ်နဲ့နော်တော်လိုင်းရင်မြင်ပြီးဖို့အတွက်ဆက်သွားဖို့လိုတယ်ဒီနေ့အထိကျွန်တော်ကဘုန်းကားဒီတော်လိုင်းရင်ပုံမှာတစ္ဆာဖောက်သွားမယ်လို့ကျွန်တော်မထင်ဘူးနော်ကျွန်တော်ယုံကြည်တယ်အဲ့တော့ကျွန်တော်ယုံကြည်တဲ့အတိုင်းပေါ့နော်ကျန်တဲ့သူတွေလည်းဆက်ပြီးယုံကြည်ခြင်းယုံကြည်ကြပါမယုံကြည်ရင်လည်းမယုံကြည်ကြနဲ့နော်ဒါကိုလဘနဲ့ကိုပဲဟုတ်လားကိုလဘနဲ့ကိုပဲအဲ့တော့အဲနိုင်ငံရေးဆိုတာယုံကြည်မှုနဲ့တွားရလေနော်နိုင်ငံရေးယုံကြည်မှုနဲ့တွားရတယ်ကြောင့်ဒီနေ့ကျွန်တော်ဘုန်းကားဘက်ကရက်တယ်ဗျာဒါဘုန်းကားဆက်ယုံကြည်ရလို့ကျွန်တော်ဒါဒီကျွန်တော်ဒီမှာကျွန်တော်လိုက်မှာတက်ပြောတာပဲနောက်ကျွန်တော်ဒီကသစ္စာဖော်လို့တက်နိုင်မလဲတက်နိုင်မလို့မတက်နိုင်ဘူးလေနော်ယုံကြည်ရဲဆိုတာကကျွန်တော်ကအဆုံးထိယုံကြည်ရတာဟုတ်တယ်နော်နောက်မှဖြစ်ခံမှဖြစ်ရောဒီနေ့အထိယုံကြည်စရာကောင်းတဲ့အနေအထားရှိရဲဒါကြောင့်ယုံကြည်ရဲနော်ပြီးတော့ကျွန်တော်တို့ကလူတိုင်းကခံစားမှုတွေရှိတယ်ဘုန်းကားကချစ်စရာကောင်းတယ်အဲ့တော့ကျွန်တော်ကချစ်တယ်ပဲသူနော်အဲ့ဒါကကြတော့ဒါကတော့ကျွန်တော်ရဲ့ individual ပေါ့နော်ကျွန်တော်ရဲ့တကူတော့အမြင်ဖြစ်တယ်။နောက်ကျွန်တော်ပြောတာကိုကျွန်တော်အာမတ်ခံတယ်။နော်။ကျွန်တော်ပြောတာကိုကျွန်တော်အာမတ်ခံတယ်။ကျွန်တော်ပြောတာမှားနေတယ်မှားနေမှန်လို့ကျွန်တော်ကပညာရှင်မဟုတ်ဘူး။တက်လို့ပြောနေတာမဟုတ်ဘူး။ဝါသနာပါလို့ပြောနေတာ။ယူသူလို့ပြောနေတာဖြစ်တယ်။နော်။အဲကျွန်တော်တို့လိုက်ပြီးယူကျင်လဲယူ။ယူကျင်လဲ။ယူကျင်လဲယူပဲရှိမယ်။မယူကျင်လဲ။ယူကျင်လဲပေါ့။ဒါလေးပဲလာပြောတာ။နော်။အဲ့တော့မကန်ကြနဲ့။
เนาะเออกูยงจีเอลูสับบียงจีจ้านะกูยงจีเอลูนกกาสับบียาจ้ากูยงจีเอลูสับบีอาเบจ้ากูยงจีเอลูสับบีเท่าปัญจ้าเนาะด่าลิบไปเยอะจังนะเออเนาะด่าอับลาล้อมพูเนาะไอ้ข้าจ้ารอตันนี่นี่มาเนาะตันดีตัวปอลามาเว่ด่าประตูขลิเล่ตัวตัวปอลามาเว่เนาะเออด่าลิบไปเยอะจังนะอารมณ์นู้นจะมาเลยจะไปนี่ใจส่งไหม